摘的，过去就不能摘的，要摘的嘛，所以阿龙有都摘的，小狗咪都摘的，都摘的，阿龙好摘的都，过过来阿龙有不标阿姆嘞，包装有得包扎，我那过去都摘摘的都装，不想摘，都面皮了嘛，都能吃皮了嘛，都也单独有人来看那个，呀呀。爸妈们撇着，光来看那，都能弄到烟吃多不？这主要都谁摘呗？摘到了，过来比你吧，昨天你还那么细哟。这个岁岁的亲了呀，俺妈这都每年来上了六百台不咯？这个哎的亲了，讲话都说我妈吧，说妈我过来，俺妈哦，就都那多多那个表皮哦，带我背书包，俺这边要爬进。你这些烟摘的对了嘛？撇着我来撸。哎呀，摘到一批哦嘞！俺妈哦，过去都每年来上背他嘞。哎，这些烟摘到嘞，都背么包？我比他靠着背包吧，嘿，是咯。俺嘞还是背哦，他背文书嘞，说哎背哦，他背皮皮，他抄皮皮，俺也是老文书没的。这些弄俺烟摘的，是咯。俺嘞，过些第一下一批的，过去都不要不要。把伊明年把别些收了，都来困住俺嘞。给俺说嘞，都老背没收不要。俺妈年轻的把收过呀，都阿被金属店里阿吧。俺妈一的，都收嘞，背过来带收，带收六呀，明年把收。哎呀，把我皮皮哟，路水水的那龙眼山的阿婆喏，带摘的啵，土家的，好不对，哎呀，土家的，土家的表家的，米大叔的亲的亲的，说哎是个哎呀，都我家的带的，妈妈的，老牛的老太婆喏，表呀啵，把说他都过把你背他米大片的呀，说他都肯定在路阿啵，都在亲的，之前说，给我摘你咯，把皮哟扒进来表了，都话不啥背么包。到到一到拉拉都不要来找嘛，都背吧，先买也没有扛也买的。我娘娘说摘点白果子，摘得少。俺爷说没有，伢谁搞得着哩？啊，都多用咋背背，都收钱的呀，都收表，哎，都没收不收的呀，我收表。我学徒，我为接触这样嘛吧，他比如来说，伢妈如也耽误，都搞被跑脱不要哩。伢妈说过单的不得表，他亲手不说，我嘛都要对他用积木皮不表嘛了喏。他们过学徒伢妈如用积木单了背的，阿背的皮得多张木。都讲没第六牛过马蛋的故事也少。只要的牛呗，这个在温苏尔那样内陆的地嘛，那那老少内陆呀，都先蹲那青龙。给给摆熟了些嘞，先看的不能蹲呀，蹲呀看着可怜呀，老不比看着不。啊，这个的钱不嘛目的吧？给给熟了，阿勇是在阿勇搞那的嘛摆。真的你阿妈了都阿勇没面了，底下我了都得到钱了，都挂在那摆，不能的可怜呀，是不？ตะชิ้นตะบงเนี่ยตะบงก็รออายุสายาบงจีนอาสายาบงจีนไม่ถูกหรอกตะชิ้นก็กูชวยทุกอ่ะบลูเลยสอตัวมวยนี่ไรตัวญาติมาตัวตะบงอเมียตัวลุบไปเหมือนกระดิไปหาตัวลุบไปอ่ะบ่เนาะสอแต่ว่ารอกูชวยทุกอ่ะตัวใส่กู้ปอกใต้เลยยีไปท่าမျိုးရှိပြင်မယ်တဲ့อ่ะจ้ะတော့အဲ့လိုမျိုးကိုရှိသူစိတ်တိုင်းကြအောင်ထရိနင်းလုပ်ပြီးတော့မှတီးလုံးနေတခြားလုပ်ပြီးတော့မှအချိန်တစ်ခုယူပြီးမှတဲ့ရနည်းနည်းသွင်းတာဆိုတော့နည်းနည်းကြာတယ်ဗောတဲ့တချင်နေအဲ့လိုမျိုးဖြစ်နေရပါအဓိကကိုရှိသူကနည်းနည်းအလုံးများတော့လေကိုရွတ်ရေးထားပေးတဲ့ဟာလေးတွေကိုရီးယားသူအားတဲ့အချိန်နဲ့ပြန်ကြိုက်ပြီးသွင်းရတာဆိုတော့ဟုတ်တယ်မှားကုန်တာတကယ်တော့မဟုတ်တာအငဲမှတခြင်းလေးပါငွေမွေတီးရဲ့တခြင်းလေးကိုမမတဲကနေပြီး featuring နေနဲ့ပါထားဝမ်းနေနေကြရဲဟုတ်တယ်အားကြောင့်နားလည်းပေးပါလို့တဲဒီထဲမှာလည်းအငဲမလေးကိုလည်းကြိုက်ပေးကြရတဲ့ကျေးဇူးအများကြီးတင်ပါရဲ့တဲကိုချစ်ပေးတဲ့အတွက်လည်းကျေးဇူးတင်ပါရဲ့အဓိကကတော့ဒါလေးကတော့ကဲကဲတခြင်းဦးစားပေးလေးဖြစ်တဲ့အတွက်တဲရဲ့တခြင်းလေးကိုလည်းတဲထွက်လာဖို့အတွက်အမြန်ဆုံးထူးစားပေးပါမယ်လို့ပြောချင်ပါတယ်ဆိုလိုကတော့တပုတ်တယ်လက်ကြမယ်ပေါ့နော်တဲကကျတော့အဲ့လိုမုနဲ့သွားဆိုတော့တွင်းကျင်တဲ့အချိန်မှာတွင်းပြီးတော့ပြီးကျင်တဲ့အချိန်မှာပြီးရဆိုတော့နောက်နှစ်မှာတော့ထွက်ဖို့စဉ်းစားထားပါတယ်နောက်နှစ်ပေါ့တဲအဆွေးတခြင်းပဲတဲကအဆွေးတလိုင်းရင်တော့နေကတခြင်းနှားထောင်တော့ကိုချီလူချင်းဆိုအဆွေးပဲနှားထောင်တာသူရဲ့တဲကွက်ရှင်နေတဲ့အရန်ကြိုက်တာဆွေးမှုရေဘလို့တွင်းလဲဆိုတော့အဲ့ဒါသူ့ကိုမေးရမှာဘလို့လဲဆိုတော့တဲကရုပ်ရှင်မင်းသမီးဆိုတော့တို့သူရေးပေးထားတဲ့အတိုင်းပဲကွက်ဆုံမှုထဲလိုက်ရုပ်ရှင်ရိုက်တယ်လို့ပဲမှုထဲလိုက်ရအောင်မယ်ဒီကသူကရှိထတာပေါ့နော်သူရင်မကြီးကအခုချိန်ကြီးထွက်နေတော့မဆွေးရဲဟာဟိုအဲ့ကားမှလည်းမတက်မွန်နဲ့ရိုက်ထားတာအရန်ကိုနိုင်နိုင်လို့လည်းပါတယ်ရမ်းမိုက်ပါတယ်အဲ့ကားရိုက်ထားတော့လည်းကြာခဲ့ပါတယ်တော်တော်ကြာပြီဆိုတော့အဲ့ကားလေးကိုချီပြီးဝိုင်းလဲလိုအပ်တာလေးရှိလို့ရှင်လည်းနားလဲပြီးတော့ကိုရှိသူကိုခွန်လုပ်ပေးပါသူလည်းအကောင်းဆုံးစူးစမ်းနေပါတယ်လို့တဲရပဲတောင်းပန်ချင်ပါတယ်မှန်တိုင်းပြောရင်တော့တဲအဲ့ကားမကြည့်ရသေးဘူးမကြည့်ရသေးဘူးထွေလာကြည့်ရတလို့ဆိုလို့ရှင်တော့ဒါကတော့ character တစ်မျိုးပေါ့နော်စမ်းပြပြီးတော့ဒီအချစ်ကကြတော့ဘယ်လိုပြောရမလဲသူအချစ်ကနည်းနည်းနဲ့နဲ့တယ်တဲ့အဲ့နဲ့နဲ့တော့ရှင်းပြလိုက်လို့ရှင်ဇက်ရဲ့ဟာကြီးပေါ်သွားလိမ့်မယ်တော့တဲ့ပြောလို့မရဘူးအပရိသတ်ဒီအဲ့လိုမျိုးလေးထူတာချစ်စရာကောင်းပါတယ်ဒါပေမဲ့သူလည်းတက်ကြီးနေပါပဲတက်ကားဆရာပါတက်တိတ်တော့မကြီးသေးပါဘူး31ပါအကွင်းလေးနဲ့ထူလဲ31ပါပဲတဲ့ကကြိုက်တယ်ကိုရှိသူပုံစံကြိုက်တယ်ယောက်ျားလေးတွေမှာဆိုလို့ရှင်အဲ့လိုမျိုးသူ့ကိုကြိုက်ရှုပ်ကုန်ပြီသူ့ကိုကြိုက်တော့ကြိုက်အဲ့လိုမဟုတ်ကြိုက်တယ်သူကို
ကိုကလည်းအဲ့လိုမျိုးဘယ်လိုပြောရမလဲပုံစံမျိုးသဘောကျတာပေါ့နော်ခွေထူးကြိုက်ကြိုက်တဲ့အတွက်ကြောင့်အရန်ကြိုက်သူ့ရဲ့နှလုံးသားကိုသဘောကျတယ်သူ့နှလုံးသားကိုသဘောကျရင်လည်းသူ့ပုံစံကိုသဘောကျအရင်တော့တက်တက်တူဆိုအရန်မုန်းတာတက်ခဏကမှလည်းမရှိဘာဖြစ်လို့တဲရအောင်လို့နည်းနည်းအကြောက်တော့လေမထိုးရတော့အရန်ကြောက်ပြီးတော့လို့အဲ့တက်တူထိုးရဲကြောက်တယ်ပါညာလို့ခင်သူ့မြင်ပြီးတော့မှသူ့သူနဲ့ချစ်ပြီးတော့မှသူ့ရဲ့တက်တူတွေကိုလက်ခံနိုင်သွားတယ်အရာရာဘာမှမဖြစ်တော့အကုန်လက်ခံနိုင်တယ်သူ့နှလုံးသားကိုအရင်ချစ်သွားပါပေါ့အဲ့ဒါပိုချစ်လာကြပါဗျာတောင်တောင်ကနားလေပြီပါလေအဲ့အမင်းအပြိုင်ပြိုင်တယ်ဘယ်သူနိုင်လဲနိုင်တဲ့ခါကျလို့ရှင်တော့နိုင်တဲ့သူကတော့အနိုင်မဲပေါ့အဲ့လိုမျိုးသူနဲ့ပြိုင်ပွဲလေးတော့ရှိရဲ့အိမ်မှာအဲ့လိုမျိုးတော့ရှိရဲ့တောင်းရတာပေါ့သူ့ကိုသူ့အတဲခွင့်ပြုတဲ့အချိန်အဓိကသူ့ကျန်းမာရေးတော့ပါပဲသူအသက်လည်းနည်းနည်းလေးဟိုဖြစ်တယ်ပြီဆိုတော့ချက်ပြောမိသွားပြန်ပြီအဲ့လိုဖြစ်လာပြီဆိုတော့သူ့ကျန်းမာရေးနဲ့ကြည့်ပြီးတော့လို့သူခံနိုင်လားပိန်းလဲပဲမခံနိုင်လားအဲ့ဒါလေးလိုက်တွက်ပေးတာပဲရှိရပါတတူကတော့သူ့စိတ်ကြိုက်ပဲကြိုက်တော့အခုလည်းပြည့်နေပါချိုးစရာနေရာလည်းမရှိတော့တကယ်အရန်တို့ချင်တာအရန်ကြိုက်တာဒါပေမဲ့လေအရန်ကြောက်ဘူးအဲ့တို့ကြောင့်မို့လို့အဲ့နှစ်ခုကစတိကာပဲကတ်တယ်ပေါ့နော်အရန်ကြိုက်ပေမဲ့ထိုးမထိုးရတဲ့တတိကိုမရှိတာအဲ့လိုဖြစ်နေရအဲ့လိုမျိုးစိတ်ကူးထားတော့ရှိရဲအဲ့လိုအဆက်တဆက်ချရမယ်ပေါ့ဘဝမှာချဘူးတဲ့ရှိအောင်တော့ငါချရမယ်ပေါ့ဒီအပ်ကိုငါသားပေါ့ရအောင်တင်မယ်ပေါ့နော်အဲ့လိုစဉ်းစားထားရအဲ့ဒါတဲပထမဆုံးလှုပ်ချင်တဲ့တတူနဲ့ပတ်သက်ပြီးအရာပေါ့အဲ့ဒါပြီးမှအဲ့နာကိုခံနိုင်တော့ဆက်သွားမယ်မနာမခံနိုင်တော့မစဉ်းစားထားပါဘူးဟုတ်တယ်ဘာလို့အသားနာမှာတည်အောင်ကြောက်လို့အခုလိုမျိုးအားပေးကြရတဲ့အတွက်ဂျေဆုအများကြီးတင်ပါတယ်ဆွေးလေးကိုလည်းအများကြီးဆွေးပေးကြရတဲ့တဲရတယ်ဒီနေ့ကနေပဲထပ်ပြီးဂျေဆုတင်ပါတယ်အဲနောက်ကြလို့ရှိရင်လည်းထွက်လာတဲ့သချင်းလေးကြရင်လည်းကဲကဲကိုလည်းအားပေးပါတဲကိုလည်းအားပေးပါကိုရှိထူကိုလည်းအားပေးပါလို့ပြောချင်ပါတယ်ရှင်